ိသတ်များအားလုံးပဲမင်္ဂလာပါရှင်။အတက် news channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။ဒီကနေ့ပြိသတ်တွေအတွက်တက်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းကြောင်းအရာတွေကတော့မကွေးကျောက်တုဒေသမှာတိုက်ပွဲဖြစ်ပွားပြီးတော့စစ်တပ်ဘက်ကဆယ်ဦးခန့်သေဆုံး၊ရေစက်ကျူ PDF စခန်းတစ်ခုဆင်းနှင်ခံရအရှင်ဖမ်းမိသူရဲဘော်2ဦးကိုစစ်တပ်ကပေါက်ပြားနဲ့ခုတ်သတ်မှုအပါအဝင်ရဲဘော်5ဦးကြဆုံး၊ဗမောက်မှာလည်းတိုက်ပွဲဖြစ်ပွားဆိုတဲ့သတင်းထောက်ပို့မိသားစုအစီအစဉ်ကနေရသည့်ဒေါ်လာ9တန်းကျော်85ရာခိုင်နှုန်းကို PDF တက်များအားရှိခါထောက်ပံ့ခဲ့လို့အသိပေးဆိုတဲ့သတင်းကြော်ရီကိုတက်ဆက်ပေးခြင်းပါတယ်ရှင်။ပရိသတ်တွေကကျမတို့ရဲ့ channel လေးကို subscribe လုပ်ရသေးဦးဆိုရင်တော့ subscribe ပြလုပ်ပြီးတော့ video တစ်သစ်တစ်နိုင်သိရှိစနိုင်ဖို့ဘီနာက notification လေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်။ဒါဆိုရင်တော့ဒီနေ့တက်ဆက်ပေးမယ့်သတင်းကြောင်းရာလေးကိုစတင်လိုက်ရအောင်။မကွေးတိုင်းကြောက်ထုတ်ဒေသတွင်မတ်လ30ရက်နေ့တိုက်ပွဲဖြစ်ပွားပြီးစစ်တပ်ဘက်ကဆယ်ဦးခန့်သေဆုံးကြောင်းဒေသကာကွယ်တပ်ဖွဲ့ကပြောပါရယ်မတ်လ30ရက်နေ့မွန်လွယ်12:05မိနစ်ကနေမွန်လွယ်2:20မိနစ်အထိ 1DF နဲ့မဟာမိတ်ပူးပေါင်းတပ်တွေကစစ်တပ်အင်အား130ခန့်တို့10မီတာအကွာဝေးကနေတိုက်ခိုက်ရာစစ်တပ်ဘက်ကဆယ်ဦးခန့်သေဆုံးကြောင်းမဟာမိတ်ရဲဘော်လေးဦးတရားရရှိပြီးတော့ရဲဘော်နှစ်ဦးအသက်အန္တရာယ်ဆွင့်ရာကြောင်းသိရပါဗျ။အလားတူမကွေးတိုင်းရေစစ်ကျွမြို့နယ်အတွင်းမှာရှိတဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တပ်ခွဲစခန်းတစ်ခုဆင်းနေတက်ခတ်ခံရပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်5ဦးကြာဆုံးခဲ့ကြောင်းရင်းကြဆုံးတဲ့သူတွေအနက်အရှင်ဖမ်းခံရတဲ့သူ2ဦးကတော့ပေါက်ပြားနဲ့အေးအေးဆက်ဆက်ခုတ်သက်ခံရကြောင်းရေစကြိုပါကဖတောင်ရှိသူတဦးကပြောပါရယ်ရှနေမတ်လ31ရက်နေ့မနက်၄နာရီခန့်ကအင်အား80ခန့်ပါတဲ့စစ်ကြောင်းသည်ရေစကြိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တပ်ခွဲစခန်းတစ်ခုကိုဝင်ရောက်ဆင်းနှင်တိုက်ခိုက်ရာအနီးကထိတွေ့တိုက်ပွဲဖြစ်ပွားပြီးတော့3ဦးကြဆုံး2ဦးကအရှင်ဖမ်းဆီးခံလိုက်ရကြောင်းရှင်ဖမ်းဆီးခံရသူ2ဦးကိုအကြမ်းဖက်စစ်သားတွေကပေါက်ပြားနဲ့ခုတ်သက်ပြီးရရဆက်ဆက်တပ်ဖြတ်သွားကြောင်းသိရပါရယ်မနေ့ကကျွန်တော်တို့ကမိုင်းနှစ်ကြိမ်ဆွဲခဲ့တော့အထင်လာတယ်။အဲ့ဒါကိုရေစကြိုမြို့ပေါ်မပြန်မဲနဲ့အင်အားထက်တိုးပြီးတော့တက်ခွဲစခန်းတစ်ခုကိုဝင်စီးတာလုံခြုံရေးကင်းနေပါရဲ့ရှေ့ပဲမဲ့လဲပေါက်သွားတော့ရှုတ်တရက်အတိုက်ခံလိုက်ရသလိုဖြစ်သွားတယ်။တံပြန်တန်းနိုင်မဲ့အစီအခန်းစီးခံလိုက်ရပါတယ်။သုံးကတော့ပြစ်ခတ်ရင်နဲ့တည်တာဖမ်းခံလိုက်ရတဲ့အုပ်ကတော့ဥကောင်းတွေပေါက်ပြားတွေနဲ့ခုတ်ပြီးရက်ဆက်ဆက်တက်သွားတာတူးဆိုရင်အုံနောက်တွေမရှိတော့ဘူးဥကောင်းခွန်တွေကွဲတဲ့အထိထွက်နှက်သွားတာလို့ရေစကြိုပကဖမတာဝန်ရှိသူတူကသတင်းဌာနထံသို့ပြောကြားခဲ့ပါတယ်။တိုက်ပွဲတွင်ကြာဆုံးတဲ့သူတွေကရေစကြိုမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကဖကရဲဘော်၄ဦး WYK ပြောက်ကြားတပ်ဖွဲ့ကရဲဘော်2ဦးလို့ဖြစ်ပြီး၎င်းတို့ရဲ့ရုပ်အလောင်းတွေကိုရှနေညနေပိုင်းမှာကောင်းမွန်စွာတကြိုပေးခဲ့ကြောင်းရဲတပ်ဖွဲ့အတွင်ရေစကြိုမြို့နယ်ပကဖမရဲဘော်2ဦးရှင်လင်းကျော်PDF ကရဲဘော်2ဦးအညာသားပြောကြားတပ်ဖွဲ့ WSO ကရဲဘော်2ဦးစုစုပေါင်း3ဦးစီစံထိမှန်ပြီးတော့ AK 2လက် M4 တလက်တို့လည်းဆုံးရှုံးခဲ့ကြောင်းကိုသိရှိရပါတယ်။ဂျမန်နေမက်ရှလာ30ရှန်နေဂျမ်ဖတ်စစ်သား40ခန်းသည့်ရေစကြိုမြို့ပေါ်ကထွက်လာရာရေစကြိုမြို့နယ်ညောင်ဆောင်ရွာတမန်နပုတ်ကြီးရွာကြားရောက်ပြည်သူ့ကာကွယ်တပ်တွေနှစ်ကြိမ်မိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းထို့သူမိုင်းဆွဲခံရတဲ့အတွက်အထိနာသွားတဲ့အကြမ်းဖက်စစ်သားတွေကရေစကြိုမြို့ပေါ်ကိုမပြတ်မဲနဲ့ညောင်ဆောင်ဖုံးကြီးကျောင်းမှာညအိပ်ပြီးရေစကြိုမြို့ပေါ်မှာအင်အားထက်မှန်ပူးပေါင်းပြီးတော့အင်အား80ခန်းနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ကိုဝန်ရောက်ပြီးစီးနင်းခဲ့တာဖြစ်ကြောင်းသိရပါတယ်လာတူမတ်လ31ရက်နေ့မနက်ပိုင်းစကိုင်းတိုင်းဗမောင်မြို့နယ်မှာအကြမ်းဖက်စစ်တပ်နဲ့ပြည်သူ့ကာကွယ်ရေးတပ်တွေဗမောင်မြို့အနောက်ဘက်ပင်ဟင်ခါရွှေချောင်းရွာအနီးတပ်ပွဲပြင်းထန်ဖြစ်ပွားခဲ့ကြောင်းသိရပါဗျ။နောက်ထပ်တင်ဆက်ပေးချင်တာကတော့ထောက်ပို့မိသားစုအစီအစဉ်ကရတဲ့ဒေါ်လာ9တန်းကျော်85ရာခိုင်နှုန်းကို PDF တပ်ဖွဲ့များအားရှိခါထောက်ပံ့ပေးခဲ့လို့အသိပေးဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ပြည်သူ့ဒေါ်လာရေးထောက်ပို့မိသားစု PRF အစီအစဉ်ကရရှိတဲ့အမေရိကန်ဒေါ်လာ9တန်းကျော်အနက်85ရာခိုင်နှုန်းကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF တရင်တပ်ဖွဲ့ရဲ့ရှိခါထောက်ပံ့ငွေဖြစ်တဲ့သုံးဆွဲခဲ့ကြအမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝန်ကြီးဌာနကအသိပေးထုတ်ပြန်ပါတယ်ကာကွယ်ဝင်စီဌာနရဲ့ဗန္ဓာရီရှာဖွေရေးစီစဉ်တစ်ခုဖြစ်တဲ့ PRF အစီအစဉ်15လကြာကာလအတွင်းဗန္ဓာငွေ 9.4 တန်းကျော်ရရှိခဲ့လို့ဖော်ပြပါရယ်။ယနေ့ထက်ထိတိုင်းလစဉ်မပြတ်ထည့်ဝင်ပေးတဲ့ထောက်ပို့မိသားစုရဲဘော်တွေ Fundraiser တွေ OPF အဖွဲ့ဝင်တွေကျေးဇူးအထူးပဲတရှိကြောင်းကာကွယ်ဝင်စီဌာနကထုတ်ပြန်ပြီးဂုဏ်ပြုမှတ်တမ်းတင်ပါရယ်။ကာကွယ်ဝင်စီဌာနအနေနဲ့ကလည်းပြည်သူ့ဒေါ်လာရှိထောက်ပို့မိသားစုစီစဉ်ကားရရှိတဲ့ဗန္ဓာငွေတွေကိုစနစ်တကျလက်ခံပြီးတော့တရင်တွေကရှိခါဖူလဝေးကိစ္စရပ်တွေအတိတ်ကအသုံးပြုနေပြီးတော့လဆန်အသုံးပြုနေမှုတွေကိုတင့်တော်တယ်လို့သတင်းထုတ်ပြန်သွားမယ်လို့ပြောပါရယ်။ကာကွယ်ဝင်စီဌာနအနေနဲ့ယနေ့မနက်ကလည်းလေကြောင်းကာကွယ်ရှိအတွက်
Panangwe Shapoye season Pete, Project Dragonfly nga American dollar Natan Zoya Shibi, Shena Shatengo, Lizanta Kaishi, Kana Adra Atom Puye, Shata Tong Swegebio, Tangwiri Guru, Lizang Yang Kagweshi, Kana Adra Tola, Ditama Lidan Shata Tong Swele Shita Ati Pitup Yangeware. PRF Mitazu season up. Maybe my at the tree, Boarish, and maybe tap what we need at PR, PDF tree, a threat to go. Titi Mama, Tisu, Piwali Melo, Gagway, Wensi, Uyamonga. PRF Mitazu season account, Saturn, Possambo, Nadana set it, Tisimalaga, Piotaki, Alepipare. Now that is a bit in our garo, Gayani Pima, Sigansi, Kalasha, Niasha, Sakonta, Goki, and Nibuan, Jetta, Katnase, Utamane, the songs of Redringo, disappears a mare. Gayani Gayabine, Sigansi, Tamakusa, Gula, Alkan, Kalaya, Niasha, Sakonta, Taka Kayabi, on the Seu Terminate, the song, Lena, Ne, Kayatu, Gayani Buan, Taka, the Siami, down the Dakan, see it, they make up your worry. Akula na sompa, Gayani Simibima, Kala Shangniasha Sakonta Go, Kini Buanta Poriga, Takana Napcha Delu Suare, Dodo Dab Webjan Tanis, Epsia Bilonsoia, Niago Popia, Matawu Dra, Nitaya Cantabari. Nayala Dreama Dakara Araza, Tinari Sitabaga, Akuya Bank, Gayani Bago, Lizanet Sama Dampiniava, Ludunuga Yashi Tare, Madanta Bonri Maro, Kamaja, Nishi Kontaka, Lena Kayan is a Sadek Gayi Amyuta. Kagoyita, KNDF Tansat de Mimiansha. The native that web intended on Bailo said, Lau Babyon, how Melup Yavare. Shakula Nasaniga Sabi Nasatuani Tiki and Ede. Kayapina Dimosu, she bet send up with Master Gansi, Kamaya Naya de Sanga de Yan like this somare. Yashi Bow when Gusa Uzo this on Beyond Hase Utamane Tiga de Ayashibi. Lagano Yelena Bow, Lisa Niva, KM Yaswago, Kini, the Bounsu got things Yashi Gavare. Aladu, Baywila Nasalia Niga Satin Kere, Shank Yenine Samale, Sagansi Shet, Dayamu Associate Three Bowen, Tata Nayazo, this own BDR terminating Ayashita, Movia BDF, Dayanigash Mani Matup Yamare, Lashi, Gayani Bine, Sayga Amyazongu Yashine Biro, Sagansi at Tusigale, Luda Line, Human with Sisina below Lazan, the Yavare. Fiwailana Sumbaga Satembiro, Gini Gayapine, a drink belong mune, Sharom mune, Timosu mune, Polakem mune, Titiga, Sigansi, Tagane, Simena, Legu Gopunga, Susuang, Sitzans and a downy Abjantan to Sisanivare, Sigansi Daga, Puma, Pinga, Gayeni Pine, Ma, Sita, Natown, Tayagane, Mizadi Ginga, Tanya, Taman to Biro, Fiwaila Gombai Male, Mashla Sama, Tusimaro, Sigansi Data, Natownzo Tatu Gavare, Tuzang the Logini Pine, Ma, Sitaga. Dapowin in a narang naya to tombu tazen pipare. Gini binega sigansi otoshi etiga naya. Nibirogo, tinsel nitene. Piham yak dishin nido down sigansi ga tinsel nambo di itse to sisanit and a pipare. Nibian say it in it in the naya. To sisimbo, saka kane la alma. A she levanta sitana zo shala kane. Diani abawin, demanga sanga, tosata conasa congosa gona nasanadoga. Ea, natown termine, gayani sisay a drago, silutara lepipare. Now to disappear in the ringaro, gayan you name you go, kindre, gasatamo, a lake and asura ringo disappear in mare. Kaye Amuda, Sionke and Yulo Sharan and Yugo Tiga, Gantre, Malay, Sisaye, a 2.0 a Bowen, Diamu the Chu, a Bian Lepicare, Lucion and Nisade, Dreamyga Biaware, Kaye Pine, Monpine, Denai, Danugo, Gantreare, a Malay Gasata Mo to Diabu Zi Kelai, and Albi Kara Pibiro, Duniago, Shango Dai, Sitana Mo, Diamu, Uzo Nuan Suyala Biro to Diabu Zi Nuan Sweep Hilaware, the Setima, Kaye and Yulo Sharan and Yugo Tiga Gantre. She don't die Satana, so Damuniava, Bian Lepikevare, Shango Dantisa, Messadit, Timia, Damatana, so Damamo, Bomuzo Suminga, she don't die Satana, so Damuti Pilavare, Lilla Dore, Shango die Satana, so Damuniago, Nibiro, Damu, Buzo, so hang out Shalavare, Nibiro, Satanega, Meta, Sister Ego Gemutana, so Mo, Bomuzo Willinga, Nibiro. Dansitana zo, Dimuti Pilabare, Demroni, a big marble, a coolo, sitatega, Tatania to a piano, reset at Pibonivare. Okay, Washam, breathe the day a dirty need to subbe gayare, Trenza Agaro, the Lau Babe. Now tell it to subbe Bushidia downloads, worry it, and a legal subscribe below, be your Samuel to shoot up in Nasello Yavavisha. Nasia Pizare, breathe them ya along gule, Jesu tube de Shivare, breathe them ya along lake, go sing up ya, shall and tell me the avasisha.